လိုက်ရွက်တွေပေါ့နော်ဆလိုက်ရွက်တွေခွာမယ်ဝက်ဆလက်ဆိုတော့မပါမဖြစ်ပေါ့ဆိုရပေါ့မင်းကြီးဟုတ်လားအေးမင်းကြီးရတဲ့မင်းကြီးဖြူမစလိုက်လည်းမစားဘူးတော့ပြောမင်းကြီးဖြူသွားမယ်ကြည့်ဒီချိုးပေးတော့6ခါစားတော့ကောင်းမှုဆိုတာသူစဖို့မူးစွာတယ်နော်စိတ်ရှည်မှရမယ်ဒီကင်မရာကြည့်ချက်တော့ပြောလိုက်ပါလိုက်စကပါယူရမိုက်တုံးလာเนี่ยเราเชียร์นะไม่เป็นไรไหนไม่ได้หรอထိတ်တန်လို့ဝက်ချက်ရလားထိတ်တန်လို့ဝက်ချက်အဲ့ညကလေးကတီဗီတုံးပြီးတော့နှက်ထားတာတိတ်တာခါနဲ့တိတ်တာဘာမှမထည့်တော့ဘူးပဲဒီမုံကြီးပြူတာဘာလုပ်ပြရမလဲဒီအဖြူတွေကစားပါတယ်ဒါရမ်းတို့စားမှာလားငါတောက်တာအချွေပဲမဟုတ်ပါဘူးအကစ်တဲ့ဘက်ကွက်ဆိုရဲ့
နဲ့စားလိုက်တော့မယ်စားပြီးရွှေ့လိုက်တော့မယ်အဲ့လောက်ဆရာ ကြာတော့